ရှင်သူမြတ်ဗျာဒီကနေ့ဆက်ရှင်မိုင်တော်ရာဓမ္မစင်တာတွင်စင်ရင်ချင်းပါပြုလို့အပ်တော်24ကြိမ်မြောက်တုယတာဝိပဿနာတရားစခန်းတရားစခန်းပထမနေ့ဒုတိယအချိန်ကိုနမောတတ3ကြိမ်ရွဆိုကြတော်ပြီစတင်ကြပါစို့ဗျာနာမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနာမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနာမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တတရားဓမ္မကျင့်သုံးဖို့ရန်တွင်မိမိတို့၏ဣရိယာပုကိုပြင်ဆင်ကြမည်ဣရိယာပုဂ္ဂိုလ်ပြင်ဆင်တဲ့အခါရှိတော့ကိုရှိတဲ့ချောင်းနောက်တဲ့ချောင်းထားတံပလင်လေးခွေတံပလင်ခွေဆိုတော့တံပလင်ခွေနေကျင့်သရတဲ့ပုဂ္ဂိုလ်တွေကကျင့်သမရတဲ့ပုဂ္ဂိုလ်တွေလည်းဒီအတိုင်းပဲလွတ်လပ်လပ်လပ်ခန္ဓာကိုယ်ဖြစ်ဖို့အဓိကကတရားထံတွေဆိုတော့လွတ်လပ်လပ်လပ်ခန္ဓာကိုယ်သဘာဝခန္ဓာကိုယ်ဖြစ်အောင်တည်လိုက်တာကိုယ့်ရဲ့ခန္ဓာကိုယ်ပြန်စစ်ကြည့်သဘာဝခန္ဓာကိုယ်ဖြစ်ပြီလားကိုယ်စိတ်နဲ့ဘယ်နေရာလေးမှာပြုပြင်ထရတာမျိုးတွေရှိသလဲအဲ့လိုစစ်ကြည့်လိုက်ကိုယ်စိတ်နဲ့ကိုယ်ပြုပြင်ထရတာမျိုးတွေရှိနေသေးရင်အဲ့ဒါမဟုတ်သေးဘူးသဘာဝခန္ဓာကိုယ်ဖြစ်တယ်ဆိုတာကပြုပြင်ထရှင်တစုံတရာမရှိတာကိုပြောတာတံပလင်ခွေခါကလေးကိုဆက်ခါကလေးကိုစံတဲ့ခါလဲတအားဆွေးစံထရသလားကိုကိုကိုစိတ်ကြည်လောက်ဖို့အရင်မလို့ ਨੇ ခေါင်းကလေးကိုမဲတဲ့ခါလဲတအားကြီးပြုပြင်ထရသလားအဲ့လိုပြုပြင်ထရှင်မရှိရဘူးတဲ့အဲ့တော့ဘယ်လေဘုံမညာလေးဝတ်တင်ဆိုတဲ့လားလင်မရှင်းရှင်းမထီထားနဲ့လင်မရှင်းရှင်းထီထားနဲ့တွန်းကန်ထားတဲ့သဘောတွေဖြစ်နေလို့အဲ့ဒါလေပြုတ်လောက်လိုက်တာပဲပြုတ်လောက်ထရရှင်းသည်ဒေါသမရရအောင်လောက်တာလောဘအဲ့ဒါလောဘဒေါသတွေနဲ့မစစ်ဆန်မှိန်ဖို့ရန်အတွက်သဘာဝခန္ဓာကိုဖြစ်အောင်လောက်လို့ပြောတာသဘာဝခန္ဓာကိုဖြစ်သွားပြီဆိုရင်အဲ့ဒါလောဘဒေါသတွေတည်ငြိမ်ကကင်းရှင်းနေတယ်အဲ့လိုသဘောပေါက်သဘာဝခန္ဓာကိုဖြစ်ပြီဆိုတော့မျက်စိကလေးကိုမှိုက်ဉာဏ်စီမတဲ့နေရာမှာလေတအားတင်းကြအောင်မမှိုင်းနဲ့အပေါ်မြေခံအောင်မြေခံထိယုံလောက်ပဲပစားပိုက်တဲ့အခါလေအပေါ်နှုတ်ခမ်းအောင်နှုတ်ခမ်းထိယုံလောက်ပဲအမသိတဲ့အခါကျရင်လောဘအလျောက်တအားချုပ်ကတအားတင်းကြမှိုက်သွားတယ်အဲ့လိုမှိုင်းမင်းသွားတယ်ဥစဉ်လိုလေမှိုင်းမင်းတာပဲမှိုင်းမင်းတဲ့အခါဘာဖြစ်လာလဲမြေစည်းအုံကြီးကအုံခဲပြီးတော့ဖြစ်လာအဲ့ဒါဘာကြောင့်လဲတအားမှိုက်ထားလို့သဘာဝခန္ဓာကိုဖြစ်ပြီဆိုတော့ဥစဉ်တော့ထွက်လေဝင်လေအာနာပါနကမ္မထံကိုနည်းနည်းလှုပ်ကြည့်ကြမယ်ကျင့်နေကြတဲ့ယောဂီတွေကတော့ကိုယ်ခန္ဓာကိုကြည့်တဲ့ယောဂီတွေကတော့ခန္ဓာကိုကြည့်လို့ရတယ်ခန္ဓာကိုမကြည့်ရသေးတဲ့ယောဂီတွေအခုမှထန်တဲ့ယောဂီတွေထွက်လေဝင်လေလေးကိုထွေတန်တီထွေတန်တီထိတဲ့နေရာလေးကိုသတိကပ်ကြည့်ကြမယ်ဘာကြောင့်လဲဆိုတော့စိတ်ကထိတဲ့နေရာလေးကိုတတိမကက်တဲ့အခါခန္ဓာကိုယ်ကနာကျင်မှုတည်းလည်းမပေါ်သေးဘူး။နာကျင်တောင့်တမှုတည်းလည်းမပေါ်တဲ့အခါစိတ်ကအပြင်ကိုယ်ပဲကြည်စားတယ်။အပြင်ကိုယ်ပဲရောက်နေတယ်။ဒါပဲအပြင်ကိုယ်ရောက်နေရင်လည်းရောက်နေမှန်ကိုသိထိတဲ့နေရာလေးကိုပြန်တတိကပ်။ဒါမဲ့စိတ်ရဲ့သဘာဝကအပြင်ကိုယ်သွားတတ်တယ်။သူကျင်လေကြည်စားဖူးတဲ့နေရာတွေကိုစိတ်ဟာသွားတယ်။ဒါမဲ့သွားနေရင်သွားနေမှန်ကိုသိသိပြီးတော့နာသေးဝတဏှာလေးမှာထိပြီးတော့မှဝင်နေကြတဲ့လေထိပြီးတော့မှထွက်နေကြတဲ့လေဒီလေတို့သည်ထိပြီးတော့မှထွက်တယ်ထိပြီးတော့မှဝင်တယ်
ထိတဲ့နေရာလေးကိုပဲတတိကပ်ပြီးတော့ကြည့်ကြမယ်ဝင်သွားတဲ့လေကြောင်းနောက်ကိုလည်းမလိုက်သွားဘူးထွက်သွားတဲ့လေကြောင်းရဲ့နောက်ကိုလည်းမလိုက်သွားဘဲနဲ့ထိတဲ့တဏှာလေးကိုသိနေတာသည်အာနာပါနသတိပဋ္ဌာန်လုပ်တဲ့အလုပ်ပဲအဲ့ဒါလေးကိုနည်းနည်းလုပ်ကြည့်ကြမယ်တတိကပ်ထာဝရိယလေးစိတ်အာနာပါနသတိပဋ္ဌာန်ကနည်းနည်းသိဖို့အတွက်အားစရတယ်အတ္တနည်းနည်းဆံရတယ်ပေါ့သိဖို့အတွက်အားမစိတ်ဘူးအတ္တနည်းနည်းဆံပြီးတော့မကြည့်ရင်သူကထိုင်းမိုင်းတတ်တဲ့သဘောကိုရောက်သွားမယ်သိဖို့အတွက်အားစိတ်နေတော့ဝိရိယပဲလောရှင်တာကတဒါစိတ်ရှိဖို့လိုတယ်တဒါစိတ်ရှိသည့်အလျောက်ဝိရိယအတင်ဖို့လိုတယ်အဲ့တော့တရားနဲ့လည်းပြည့်စုံနေမယ်သိဖို့ရန်အတွက်အားစိတ်နေတာဝိရိယသိနေတာတတိသိနေတိုင်းသိနေတိုင်းတတိဖြစ်နေအဲ့ဒီနေရာကစိတ်ဘယ်မှမတော်ဘဲနဲ့တည်တည်ကြည်ကြည်နဲ့သိနေတာဒီသမာဓိပဲအဲ့တော့ကိုယ့်ကိုယ်ကိုစိတ်ငါလောရှင်တဲ့စိတ်ချလို့လောက်တာဒါပေမဲ့လောရှင်တဲ့ပုံစံကြာရည်လားအဲ့လိုလုံးနေတာပုံစံကြရလားပုံစံကြတယ်ဆိုတာလောရှင်တဲ့စိတ်ရှိရမယ်သိရှင်တဲ့ဝိရိယရှိရမယ်ထိနေတာကိုသိရမယ်အဲ့ဒီနေရာကစိတ်ဘယ်မှမသွားဘဲနဲ့တီတီကြီးကြီးနဲ့သိနေရမယ်တဲ့ဘယ်နေရာလဲထိတဲ့နေရာလေးမှာဝင်သွားတဲ့လေကြောင်းနောက်ကိုလည်းမလိုက်ဘူးထွေးသွားတဲ့လေကြောင်းနောက်ကိုလည်းမလိုက်သွားဘဲနဲ့သိပင်နေရမယ်တဲ့ဒါပေမဲ့စိတ်ကသူကျဆပ်မှုတဲ့နေရာတွေကိုသွားတာတဘာဝဖြက်ခနဲ့ထွေးသွားမယ်ထွေးသွားရင်ထွေးသွားမှန်ကိုသိပြီးတော့နာသီဝပြန်သွင်းနာသီဝပြန်ကပ်ထားသိနေဖို့ကအဓိကသိနေရင်အလောက်လုံနေပြီလို့မှတ်ထားလိုက်သိနေရင်အလောက်လုံနေတယ်မသိဘဲနေရင်တော့ထိုင်နေတာပဲရှိတယ်ဘာကိုသိရမလဲဘာပဲပိုတိုင်းသိရမယ်စိတ်ပြန်သွားရင်လေသွားမှန်ကိုသိပြီးတော့အာနာပါနဖြစ်သည့်အတွက်ကြောင့်နာသီဝထိတဲ့နေရာလေးကိုပဲပြန်ကပ်ထားအဲ့ဒါဆိုရင်အလောက်ကမှန်နေပြီကိုယ့်ကိုယ်ကိုယ်စိတ်ငါဘာလုပ်နေတဲ့တော့ငါလုပ်နေတာမှန်အိတ်မမှန်အိတ်အဲ့လိုမှန်နေတာပင်လျင်သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပပဲအတ္တိကထာဝရိယစိတ်ပြီးတော့ကြည်ကြမယ်
တတိမလွဲ့စေနဲ့တတိကဖြစ်ပေါ်နေတိုင်းတတိကဘာဖြစ်ပေါ်နေတယ်လေတို့သည်ဝန်နေကြထွက်နေကြတယ်ဝန်နေကြထွက်နေကြတယ်လေတို့သည်နာသီဝတဏှာလေးကိုထိပြီးတော့မှဝန်တယ်ထိပြီးတော့မှထွက်တယ်ဒီထိတဲ့နေရာလေးကိုပဲတတိကကြီးထိတဲ့နေရာလေးကိုတတိကမလွဲ့ရအောင်တတိကထားမှစိတ်မှလေးဆွေဆွေမြေမြေဖြစ်လာမယ်ဆွေဆွေဆွေမြေမြေဖြစ်တယ်ဆိုတာတနေရာလေးမှာတည်တည်ကြည်ကြည်နဲ့သိဖာများလာမှသူကဆွေလန်ရှင်ဆွေတယ်ဆိုတာဖြစ်တယ်အဲ့တော့ဒီတရားစကားမှာဘာလို့လဲဆိုတော့ငါဤဟူသောအတ္တမနအဆွေဟာမဟုတ်ငါမဟုတ်ယောက်ျားမဟုတ်မိန်းမမဟုတ်ပုဂ္ဂိုလ်တ attva မဟုတ်ဆိုတာကိုအမှန်တကယ်မဟုတ်လားလို့စိတ်စိတ်တဲ့နေရာပဲအဲ့တော့အမှန်တကယ်မဟုတ်တဲ့ပရမတ်သဘောတရားလေးတွေဆွေးသွားအောင်လူတိုင်းကြောက်ဖူးနာဝရှိတယ်ပညာကိုမရှူရပရမတ်ကိုရှူရမယ်ရှူမဲ့ရမယ်ပွားများရမယ်ပရမတ်ဆိုတာဘာလဲအခုထွက်နေတဲ့လေပင်ပရမတ်ပဲအဲ့တော့ထွက်နေတဲ့လေတို့သည်နာသီဝတဏှာလေးကိုထိပြီးတော့ထွက်တယ်ထိပြီးတော့ဝင်တယ်ကြည့်အထီးတဲ့နေရာလေးကိုတတိကပ်ထားနိုင်ရင်စိတ်ကအပြင်ကိုလွှဲမွန်အားနေတယ်အဲ့ဒီနေရာကိုပဲတတိယအောင်ကပ်ပေးတယ်နည်းနည်းအတ္တဆံရတယ်အဲ့ဒါဆိုရင်တတိအကောင်ပဲသီတိကြီးနဲ့သမာဓိအကောင်တတိသမာဓိအကောင်လာလို့ရှိရင်သူကပညာဖြစ်ဖို့အစဉ်သင့်အဲ့ကြောင့်ဒီနေ့တရားစခန်းအစနေ့ဆိုတော့ဒါတရားကျင့်တဲ့အရှင်မအားဆက်ပြီးတော့ကျင့်ကြည့်သုံးရတာအတော်တွင်မှာတခုထူးသွားလိမ့်မယ်အစကကောင်းကောင်းကျင့်လိုက်မှနောက်နေ့ဒီမှာလဲနောက်ရှင်ဒီမှာလဲကျင့်မှဒီရှင်မှာကောင်းကောင်းမကျင့်နောက်ရှင်မှာကျင့်မယ်မလုံးနဲ့ဒီရှင်ကကောင်းအောင်ကျင့်မှနောက်ရှင်မှာလဲကောင်းမယ်ကောင်းပြီးတော့သွားတော့သုံးရက်လဲပြည့်ရောတရားတစ်ခုတွေ့သွားလိမ့်မယ်အဲ့တော့တရားကျင့်တယ်ဆိုတာဘာလို့လဲခန္ဓာကိုယ်မှာရှိတာကိုကြည့်တာပဲခန္ဓာကိုယ်ကပေါ်ပြတဲ့အရာလေးတွေကိုကြည့်တာတည်တည်ကြည်ကြည်နဲ့ထိုင်ပြီးတော့ကြည့်တယ်အခုဘာပေါ်ပြနေသလဲယောဂီတို့ရဲ့ခန္ဓာထက်ကလေတို့သည်ထွက်ပြဝင်ပြနေကြတယ်အထွက်တဲ့လေတို့သည်နာသီဝတဏှာလေးကိုထိပြီးတော့ထွက်နေကြတယ်ထိပြီးတော့ဝင်နေကြတယ်ကြည့်အဲ့ဒီထိတဲ့နေရာလေးကိုပဲတတိကံထိတဲ့နေရာလေးကိုသိနေလိုက်သိနေရင်ဒါလုံလောက်ပြီတတိကထာဝရိယကလေးစိတ်
ပတိမလွယ်စေနသတိကထညနေကြောပါကြောပခုံးကြောလေးတွေကိုရှိုးရှာရှိုးရှာပြီးတော့စိတ်ကလေးကိုရှမ်းရှမ်းသာသာလေးထားစိတ်ကလေးကိုရှမ်းသာအောင်ထနိုင်တာကလည်းဖြစ်ပေါ်တဲ့အရာကိုကျင့်နေရမယ်ဖြစ်ပေါ်နေတဲ့အရာကိုကြည်ကြည်နက်နက်နဲ့လက်ခံနိုင်ရမယ်တဲ့အခုဖြစ်ပေါ်တဲ့အရာလေတို့သည်ဝင်နေကြထွက်နေကြတယ်အဲ့လေတို့ထွက်နေကြဝင်နေကြတဲ့နေရာလေးကိုတည်တည်ကြည်ကြည်နဲ့ကြည့်နေတာသည်သမထဒီလေတော့ဘာကြောင့်ထွက်တဲ့တော့ဘာကြောင့်ဝင်နေကြတယ်လေလို့သုံးသပ်လိုက်တာကတော့ဝိပဿနာပဲအဲ့တော့သုံးသပ်လို့တဲ့ပုဂ္ဂိုလ်ကသုံးသပ်ကြည့်သုံးသပ်လို့တဲ့ပုဂ္ဂိုလ်သုံးသပ်မသုံးသပ်သေးဘူးဖရာတပည့်တို့တည်တည်ကြည်ကြည်နဲ့သမာဓိတွေဖြစ်အောင်လောက်အောင်ပဲဆင်းလောက်နေလိုက်ရတယ်ပြဿနာမရှိဘူးဖြစ်ပေါ်နေတဲ့အရာကိုသိနေဖို့အဓိကပဲဖြစ်ပေါ်နေတဲ့အရာကိုသိနေရင်စိတ်မှာဆွေးဆွေးလန်းလန်းဖြစ်လာလိမ့်မယ်အဓိကစိတ်မှာပရမတ်သဘောတရားတွေဆွေးဆွေးလန်းလန်းဖြစ်ဖို့အတွက်လောက်တဲ့အလောင်းယောဂီတို့ဥစဉ်တို့သံသရာအစကယနေ့ထိဆိုပါတော့အဲ့လိုပရမတ်သဘောတရားတွေမှာဆွေးလမ်းမှုမရှိသည့်အတွက်ကြောင့်တရားမတွေ့နိုင်တာ။ငါယောက်ျားမိန်းမပုဂ္ဂိုလ်တ attva ဒီစီမှာသွားပြီးတော့ဆွေးနေအဆွေးမှားလို့အဲ့ဒီအမှားတဲ့အဆွေးတွေကိုအခုအမှန်ဆွေးဖြစ်အောင်အမှန်မှာဆွေးအောင်အမှားမှာမဆွေးဘဲအမှန်မှာဆွေးလမ်းမှုဖြစ်အောင်ကျင့်တဲ့အလောင်းအဲ့တော့ဘလို့လောပြီးတော့အမှန်မှဆွေးမလဲဆိုရင်ဖြစ်ပေါ်တဲ့အရာကိုတတိမလွတ်ရအောင်ကျင့်နေနိုင်မှဖြစ်ပေါ်တဲ့အရာကိုတတိမလွတ်ရအောင်ကျင့်နေနိုင်မှအဲ့ဒီနေရာမှာဆွေးမယ်အခုယောဂီတို့စိတ်ကိုစီးစိတ်ကြည့်ယောဂီတို့စိတ်အပြင်ရောက်နေတာပဲရှက်ခနဲ့ဆိုရောက်သွားတယ်ဘောရောက်ဒီရောက်ရောက်နေကြရောက်တာဘာကြောင့်ရောက်တယ်လဲဆိုရင်ကိုကျင်လေကြည့်စောက်ခေလို့ကိုကျင်လေဖူးတယ်ကြည့်စောက်ဖူးတဲ့နေရာတွေကိုရောက်တယ်အတွေ့အကြုံလေးရောက်တယ်စိတ်ကူးရင်ပြီးလို့လေးရောက်တယ်အဲ့လိုရောက်ဖန်များလျင်စိတ်တွေအာယုန်တွေပြန့်လွန့်မှုတွေရှိသည့်အတွေ့အကြုံတကယ့်ပရမတ်ကိုမတွေ့နိုင်ဘူးအဲ့ဒါကိုတစ်ဖက်ကအပြင်အာယတနာလို့လည်းခေါ်တယ်အပြင်အာယုန်တွေမှာကြည့်စောက်တာများတယ်ဒါမဲ့အပြင်အာယုံမှာမကျေဆပ်ရကောင်းဘူးလားဖရာဆိုကျေဆပ်လို့ရတယ်ကျေဆပ်ရင်လေကျေဆပ်မှန်းကိုသိသိပြီးတော့အခုဖြစ်ပေါ်တဲ့နေရာလေးကိုပဲတတိကရမယ်တဲ့ဘယ်နေရာမှာဖြစ်ပေါ်နေတယ်လဲဖြစ်ပေါ်တဲ့နေရာလေးကိုတတိကလေမှာဖြစ်ပေါ်နေရင်လေမှာတတိကထားဘယ်ကဖောင်းလို့ပင်လို့ဖြစ်နေရင်လေဖောင်းတဲ့ဖောင်းတွေပင်တဲ့နေရာလေးမှာတတိကံထီတိလေးကိုလုံးမဲ့ပုဂ္ဂိုလ်ကထီတိလေးကိုပဲလောင်းဘာပဲလောက်လောက်စိတ်မှာစိစိလန်းလန်းဖြစ်တော့ဖို့အဓိကမယားမှာကပြောင်းလဲမှုမရရင်တော့ငါစိတ်မှာဆွေးလန်းမှုမဖြစ်ဘူးပြောင်းလဲမှုနေရာတွေမှာလည်းတအားကျဆလို့မဖြစ်ဘူးလို့ဉာဏ်ကသိပြီးတော့စိတ်ဆိုတာဒီလိုသွားရတာကိုဒီလိုမှတ်သားရတယ်ဒီလိုဝေဖန်တတ်တယ်ဒီလိုသုံးသပ်တတ်တယ်ဒီလိုခံစားတတ်တယ်လို့သိပြီးတော့ဖြစ်ပေါ်တဲ့အရာကိုပဲတတိကကြီးအဲ့ဒါတရားရှုမှတ်တာပဲ
အဓိကတရားရှိမှလားခန္ဓာကိုယ်မှာဖြစ်ပေါ်တဲ့အရာနဲ့တစ်ထက်တည်းဖြစ်နေရမယ်တဲ့ခန္ဓာကိုယ်ကပေါ်ပြတဲ့အရာလေးကိုတတိကတစ်ထက်တည်းသိနေရမယ်အဲ့ဒီလိုသိနေတဲ့အသိမှသာလျှင်ပစ္စုပန်တစ်တည်းပစ္စုပန်တစ်တည်းမှာဖြစ်ပေါ်နေတဲ့အရာကိုသိနေတာအဲ့ဒါမှတရားအမှန်ပဲအမှန်ဆုံးတရားကိုပြောပါဆိုရင်ပစ္စုပန်တစ်တည်းမှာဖြစ်ပေါ်နေတာကိုသိနေတာဘာဖြစ်ပေါ်နေသလဲအခုကလေတွေဝင်ပြထွေးပြနေကြမယ်ထန်လာတာကြာလာတာနဲ့အမြအနေနဲ့တောင့်တာတင့်တာလေးပေါ်လာမယ်ဘာပဲပို့တဲ့နေရာလေးကိုတတိကပ်ပြီးကြည်ပို့တဲ့နေရာလေးမှာတတိကပ်ကြည့်နေရင်ဒါလုံလောက်ပြီတတိကပ်ထာတတိမလွတ်စေနဲ့ဖြစ်ပေါ်နေတဲ့အရာမှာတတိမလွတ်ရအောင်ကြည်ထီတိုင်းသိကိုကြည့်လို့တဲ့ပုဂ္ဂိုလ်ကထီတိုင်းပဲသိနေလို့ရတယ်လေတွေဝင်နေထွက်နေကြတဲ့နေရာတွေကိုလေထွက်နေမှဝင်နေမှကိုသိနေပြီးတော့ဘက်ကဖုံးလို့ပြင်းလို့ဖြစ်နေတာကိုကြည့်နေလို့ရတယ်ဘာကြောင့်ထွက်နေကြဝင်နေကြတဲ့လို့သုံးသပ်နေပြီဆိုရင်လည်းရတယ်သုံးသပ်လို့ရတယ်အဲ့ဒါခန္ဓာကိုယ်မှာဖြစ်ပေါ်နေတာကိုမြင်နေတာပဲလုံးတွေပြောပါဆိုတရားကျင့်တယ်ဆိုတာဘာကိုကျင့်တာလဲခန္ဓာကိုယ်မှာဖြစ်ပေါ်နေတာကိုကြည့်တယ်ဒါတတိသမထေအားကောင်းရင်ပုံပြီးတော့မြင်နိုင်တယ်တတိသမထေအားကောင်းရင်ပုံပြီးတော့မြင်နိုင်တယ်အဲ့ဒါကြောင့်ထိုင်ပြီးတော့တည်တည်ကြည်ကြည်နဲ့ကြည့်ကြတာရကိုကိုကိုစိတ်ငါဘာကိုကျင့်နေတယ်လဲမဟုတ်တာကိုကြံစည်နေသလားခန္ဓာကိုယ်မှာဖြစ်နေတာကိုကြည့်သလားခန္ဓာကိုယ်မှာဖြစ်ပေါ်နေတာကိုကြည့်တာမှအမှန်အမှန်ကိုတွေ့ရင်တရားတွေ့မှာပဲပရမတ်စိတ်ထဲမှာဆွေးလမ်းမှုဖြစ်လာမှာပဲတတိရှိဖို့တော့လိုအပ်တယ်တဲ့ကလေးကိုရှမ်းရှမ်းသာသာထားဖြစ်ပေါ်နေတဲ့တတိမလွတ်စေနဲ့တကယ်ကိုရှမ်းရှမ်းသာသာထားမျက်နှာကြိုပွားကြိုလေးတွေကိုရှုရှာ
ရင်းနေကြောပါကြိုးလေးတွေကိုရှုရှားပြီးတော့ပခုံးကြိုးလေးတွေကိုရှုရှားပြီးတော့ជីជីနဲ့နဲ့နဲ့ကျင့်နေလိုက်ဘာပဲပေါ်ပြជីជីနဲ့နဲ့နဲ့သာကျင့်နေလိုက်ငါမဟောငါခန္ဓာကိုယ်မဟောယောက်ျားမဟောမိန်းမမဟောပုဂ္ဂိုလ်တ attva မဟောတဘာဝတရားတွေကသူ့အလုပ်ကိုသူ့လုပ်နေကြတယ်အခုယောဂီတို့မြင်နေတဲ့အရာဒီတဘာဝပဲဒီဘက်ကပြောမယ်ဆိုရင်ပရမတ်တရားပဲအဲ့တဘာဝကိုမြင်အောင်ကြည့်တာငါကိုမြင်နေရင်မှတ်နေမယ်ယောက်ျားကိုမြင်ရင်မှတ်နေမယ်မိန်းမကိုမြင်ရင်မှတ်နေမယ်ယောက်ျားမဟုတ်မိန်းမမဟုတ်ပုဂ္ဂိုလ်တ attva မဟုတ်ပညာသဘောတရားတွေကိုခွာပြီးတော့ပရမတ်ကိုတွေ့အောင်ရှာတယ်ပရမတ်ကိုတွေ့နေပြီဆိုရင်အဲ့ဒါယောဂီတရားတွေ့နေပြီတရားတွေ့နေရင်ဒီတွေ့တဲ့အရာလေးကိုတတိမလွဲ့ရအောင်ကြည့်တဲ့တဘာဝကိုတွေ့နေပြီတဘာဝကိုတွေ့နေပြီဆိုရင်တို့အဲ့ဒီတဘာဝတရားလေးကိုတတိမလွဲ့ရအောင်ကြည့်ပါတဏှာကထိုင်ပြီးကြည့်နေရတယ်လို့မျိုးကြည့်နေလိုက်ပါတဲ့သူဘလို့လောက်တယ်လဲသူဘလို့လောက်ပြတယ်လဲသူစွန့်ရည်ရှိတော့သူလောက်ပြလိမ့်မယ်ဒါလေးကိုထိုင်ကြည့်တာအဲ့ဒါကိုတွေ့ရင်တရားတွေ့နေပြီတရားတွေ့နေပြီအဲ့ဒါသူကလောက်ပြသွားမှာသူ့ကိုသာတတိမလွတ်စင်တယ်တတိလွတ်တော့တာနဲ့စိတ်ကတဏှာကိုရောက်တော့ရင်အဲ့ဒါမသိလိုက်တော့ဘူးအဲ့ဒါကြောင့်တတိအကောင်ဖို့လိုတယ်သမာဓိအကောင်ဖို့လိုတယ်တတိဆိုတာဘာလဲသိနေတယ်သိနေတိုင်းသိနေတိုင်းတတိဖြစ်နေတယ်အဲ့ဒီနေရာကစိတ်ဘေးမှမသွားဖြစ်သိနေတာသမာဓိအဲ့တတိနဲ့သမာဓိအကောင်လာပြီဆိုရင်တော့ပညာဖြစ်လာမှာပဲပညာဆိုတာကကုသသုံးသတ်တဲ့ချက်ခဏပြီးသွားတယ်မိမမဟုတ်ဘူးလို့လက်ခံပဲယောက်ျားမဟုတ်ဘူးလို့လက်ခံနဲ့လက်ခံသွားမယ်ဒါတကယ့်ကိုပရမတ်သဘောတရားပဲသဘောဆိုတာဒါခေါ်တာပဲလို့ဆုံးဖြတ်တာပညာအဲ့ဒီပညာရဖို့အတွက်ဘာလိုသလဲတတိအကောင်ဖို့လိုတယ်သမာဓိအကောင်ဖို့လိုတယ်အဲ့ဒါတတိကပ်ပြီးတော့ယောဂီတို့ရဲ့ခန္ဓာထဲမှာဖြစ်ပေါ်လာတိုင်းဖြစ်ပေါ်လာတိုင်းတစ်စိတ်ကလေးမှတတိမလွဲ့ရအောင်ကျင့်နေလိုက်ပါတိကထာဝိရိယလေးစိတ်ပါကျောနာကျောပခုံးကျောလေးတွေကိုရှုရှားပြီးတော့ជីជីနဲ့နဲ့နဲ့ကျင့်နေလိုက်တိကထာဝရိယကလေးစိတ်ပြင်ကိုရောက်သွင်းရင်လေရောက်သွမ်းမန်းကိုသိစိတ်ရဲ့သဘာဝကဒီလိုသွားတတ်တယ်အာယုန်နဲ့စိတ်နဲ့တွေ့တော့တွေ့သည့်စိတ်တွေဖြစ်ပေါ်နေတယ်သူတို့သွားနေတာကိုတတိကပ်ပြီးတော့သိပ္ပိနေဖို့ပဲကိုကသိပ္ပိနေဖို့ပဲကိုကသိပ္ပိယုံကလွေ့လို့ဘာမှလိုက်လို့စရာမလိုဘူးသိပ္ပိနေဖို့မြင်နေဖို့တိတိကျကျနဲ့ကျင့်နေနိုင်ဖို့အဲ့ဒါအဓိကရတ္တမရရအရှင်ကတို့တိဋ္ဌံတို့သိပြီဒါပေမဲ့ယောဂီတို့ကဆက်လေပြီးတော့ကြိုးစားနေတဲ့ပုဂ္ဂိုလ်ကကြိုးစား
လျောင်းထံရသောကမ္မထံနဲ့လောက်လို့တော့ပုတ်လောက်ရှင်တဲ့ပုဂ္ဂိုလ်တွေကလည်းလျောင်းထံရသောလောက်လို့ရဒါပေမဲ့အဓိကကဦးဇင်တို့တရားလောကထင်မှာအဓိကအရေးအကြီးဆုံးတစ်ခုတော့ပြောရမှာကတဦးနဲ့တဦးစကားမပြောမင်းဖို့အရှင်တိုင်းအရှင်တိုင်းမှာဆွေးအောင်လောက်ဖို့ဆိုတာကသွားရင်လေသွားမှန်ကိုသိကြွရင်လေကြွမှန်သိရှာမှန်သိလှမ်းမှန်သိမျက်စိကမြင်လေမြင်မှန်ကိုသိမြင်ပြီးတော့အဲ့ဒါကိုမြင်တာပဲအမသုံးသပ်လို့ဆုံးဖြတ်လို့အဲ့လိုကြည့်နေဖို့ဒီတရားအလောက်ကလေဘာနဲ့တူလဲဆိုရင်ဦးဇင်တို့လောကမှာငွေရှာသလိုပဲဥပမာအလောသမားတယောက်ကငွေရှာတယ်ဆိုပါတော့ဒီနေ့ကိုဒီနေ့ကိုနေ့စားငွေရှာတဲ့လူတယောက်နဲ့ပြောမယ်ဆိုရင်ကိုယ်လိုရှင်တဲ့ပြည့်စုံကိုရဖို့အတွက်သူကစူးဆောင်းတယ်ဒါပေမဲ့သူကမစူးဆောင်းဘူးမစူးဆောင်းဘဲသုံးပလိုက်မယ်ဆိုရင်ကိုလိုရှင်တဲ့ပြည့်စုံမရဘူးမစူးဆောင်းဘဲနဲ့သုံးပလိုက်ရင်ကိုလိုရှင်တဲ့ပြည့်စုံကိုမရဘူးအခုလည်းပဲယောဂီတို့ကကိုလောက်ထားတဲ့ကိုယ်ထံကထားလိုက်တဲ့သမာဓိတတိသမာဓိလေးတွေကိုမစူးဆောင်းထားဘဲနဲ့စကားပြောလိုက်မယ်မဟုတ်တဲ့စကားတွေကိုလှမ်းပြောလိုက်မယ်ဆိုရင်အဲ့ဒီသမာဓိတတိဟာပြည့်သွားပြည့်သွားလို့ရှိရင်သမာဓိစုဆောင်းလို့မရဘူးအဲ့တော့သမာဓိကတရှိန်တိုင်းတရှိန်တိုင်းတရှိန်တိုင်းစုဆောင်းသွားမယ်ဆိုလို့ရှိရင်2ရက်3ရက်အတွက်အတွက်မှာတန်ဖိုးရှိတဲ့အရာတစ်ခုကိုရသွားမယ်အခုလည်းနေစားလို့တဲ့အလောသမားတရားဒီနေ့က9,000 9,000စုသွားရင်သူက10ရက်ဆို9,000ရရင်9,000တန်ပြည့်စုံတစ်ခုကိုသူရသွားမယ်မစုဆောင်းဘဲနဲ့သူသုံးပလိုက်ဖြုံးပလိုက်ရင်ကတော့သူမရဘူးသူဥစဉ်တို့ကဘာကောလောက်တာလေဆိုရင်ဒီတရားတစ်ခုကိုတွေ့တော့ဖို့တရားရတော့ဒါကိုလောက်တာဒါကိုလောက်တာဖြစ်တဲ့အတွက်ကြောင့်အထုသတိပေးရှင်တာကတော့စာရွေးဩဝါဒမှာလည်းအများပါတဦးနဲ့တဦးစကားမပြောနေဖို့ရက်က3ရက်တာကာလဖြစ်တဲ့အတွက်ကြောင့်တူတူတော့တော့လင်းမှာမြန်မြန်ဆန်ဆန်တရားတွေ့ဖို့တရားရအတတ်နဲ့ဆုံးစကားမပြောမင်းဖို့ဟိုမှာကတော့ပတ်စံရှာလူကပတ်စံသုံးပတ်ရံကုန်သွားတယ်တရားရှာတဲ့ပုဂ္ဂိုလ်တွေကစကားပြောလိုက်ရင်တတိသမารိတွေပြည့်စည်သွားတယ်အဲ့ဒါတို့တို့တတိထားဖို့လိုတယ်သုံးရက်တာဆိုတဲ့အရှင်အိမ်ပြည့်သက်ပြည့်ပြီးတော့လာတဲ့အခါကျတော့တန်ဖိုးရှိသွားအောင်လို့ဒါတရားထုတရားမြတ်ရရှိရှင်လို့ပြောတဲ့စကားအဲ့ဒါကြောင့်တူနဲ့တူစကားမပြောဘဲနဲ့ကိုယ့်ရဲ့သောဟန်လဟန်လေးတွေကိုတတိထားပြီးတော့တတိကြိုက်ပြီးတော့ကျင့်ကြံကြိုးကိုပွားများအားထုတ်နေကြမယ်ဥစဉ်တို့စင်နာကြီး15မိနစ်မှာပြန်ဆက်ကြမှာဖြစ်ပါတယ်